မင်္ဂလာပါခင်ဗျာခုချိန်ရစပြီ2023ခုနှစ်အောက်တိုဘာလ22ရက်နေ့ညပိုင်းပြည်တွင်သတင်းများကိုစတင်တင်ပြပေးပါတော့မယ်ကျွန်တော်စောတဲလူနေပါပထမအဆုံးအနေနဲ့မြေဥပံအကောင့်တသိန်းကမ်ပိန်းမှာပါဝင်ကြဖို့အန်ယူဂျီစီမံဘဏ္ဍာရေးဝန်ကြီးဦးတင်ထွန်းနိုင်တိုက်တွန်းလိုက်တဲ့သတင်းကိုတင်ပြပေးသွားပါမယ်မြေဥပံအကောင့်တသိန်းကမ်ပိန်းမှာပါဝင်ကြဖို့အန်ယူဂျီစီမံဘဏ္ဍာဝန်ကြီးဦးတင်ထွန်းနိုင်မှာအောက်တိုဘာလ22ရက်နေ့မှာအတည်ပြုတိုက်တွန်းလာပါတယ်ဒေါ်လာရင်းအောင်မြင်ရေးအတွက်လက်ရှိပြဿနာကာလမှာပြည်သူဗန္ဒာတိဆောက်ရင်ဖက်ဆစ်ဝင်ငွေထက်တောက်နိုင်ရေးဟာတိတ်အရေးကြီးတဲ့လုပ်ငန်းစဉ်တစ်ရပ်ဖြစ်ပါတယ်။ဒေါ်လာရင်းအောင်မြင်ပြီးနောက်အသွင်ကူးပြောင်းရေးကာလရောက်ရင်လည်းဖက်ဆစ်တွေခြေတိုင်းကျက်ဖြစ်စီလို့ပြစီခဲ့ရတဲ့တိုင်းပြည်စည်းဝါးရေးနဲ့လူမှုစည်းဝါးရေးတွေကိုအများဆုံးကုစားပြန်လည်ထူထောင်တိဆောက်ရင်မဖြစ်မနေဆောင်ရွက်ကြရပါမယ်။ဒါမှသာတန်ဆွမ်းရှင်လန်းခိုင်မြဲရှင်သန်တဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုကျွန်တော်တို့တက်လမ်းပိုင်ဆိုင်နိုင်မှာဖြစ်ပါတယ်။လူ့ခွင့်ပြုရေးပန် STB ကိုစုခဲ့တဲ့ကာလ၃ပါးလုံးလွှမ်းခြုံရည်မြော်ပြီးအကောင့်ထဲပေါ်ထားတာပါလို့ဆိုထားပါဗျ။လူ့ခွင့်ပြုရေးပန်ဟာပြည်သူတော်လှန်ရေးနဲ့အတူပေါက်ဖွားလာတဲ့ပြည်သူပန်စစ်စစ်ဖြစ်တဲ့အတွက်ဝေဆိုင်ရေးအကောင့်ဖွင့်နေပြီးတော်လှန်ခွန်အားတွေစုစည်းမျှဝေပေးကြဖို့တောင်းဆိုထားပါတယ်ခင်ဗျာ။ဆက်လက်တင်ပြပေးမှာကတော့မြန်မာ့လူ့တော်လှန်ရေးအောင်မြင်မှုအခွင့်အလမ်းတွေကလည်းပိုပြီးပြည်ပြန်လာမှာဖြစ်တယ်လို့ဒုတိယဝန်ကြီးဦးမော်ထွန်းအောင်ပြောကြားလိုက်တဲ့သတင်းပဲဖြစ်ပါတယ်။ကဘာပြည့်ရများကအကြီးအကျယ်တက်ရောက်မှာဖြစ်လို့မြမမျိုးဒေါ်လာရေးအောင်မြင်မှုအခွင့်အလမ်းတွေကလည်းပို့ပြီးပြည်ပြလာမှာဖြစ်တယ်လို့အော်တိုဘာလ22ရက်နေ့မှာဒုတိယဝန်ကြီးဦးမော်ထွန်းအောင်မှသုံးသပ်စကားပြောဆိုထားပါတယ်။မြန်မာနိုင်ငံကကဘာနိုင်ငံရင်းလိုက်လုံးတွေရဲ့အစအဦးလက္ခဏာလားလို့စဉ်းစားမိရင်ကဘာလုံးကပြည့်ရတဲ့ဟာဆက်ဆက်နေတဲ့အတိုင်းဒါကပုံများလာတာကိုသတိပြုမိပါတယ်။1988ရေတော်ပုံသူနောက်ဆယ်စုနှစ်တစ်ဝက်လောက်ဖြစ်လာခဲ့တဲ့ဒီမိုကရေစီလိုင်းရဲ့အစဖြစ်ခဲ့ပါတယ်။1989မှာတရုတ်နိုင်ငံရဲ့ရှာရှာပါပါဒီမိုကရေစီလှုပ်ရှားမှုဖြစ်တဲ့ကမ္ဘာကျော်တရုတ်ကျောင်းသားတွေဦးဆောင်တဲ့တိတ်အမှန်ရင်းမြစ်ရေးတော်ပုံဖြစ်ပွားခဲ့ပါတယ်။ဘာလင်တိုင်းပြိုကျပြီးဂျာမနီနဲ့ပေါင်းစည်းခဲ့ပါတယ်။ဒီတစ်ခါ2020ကနေ2030ကြားကလည်းကမ္ဘာနိုင်ငံရဲ့အကြီးအကျယ်ပြောင်းလဲမဲ့လက္ခဏာတွေကြားမှာမြန်မာကပွင့်ဥထွက်လိုင်းထိပ်မှာရောက်ခဲ့ပြန်ပါတယ်။နှွေဦးဒေါ်လာရေးကဒီလိုဖြစ်ရအလဲမှာရောက်နေတာဖြစ်လို့အပေါင်းနှုတ်သက်ရောက်မှုနှစ်ခုလုံးကိုခံစားရမှာဖြစ်ပါတယ်။ကဘာပြည့်ရများကအကြီးအကျယ်တွေရောက်လာမှဖြစ်လို့တော်လိုင်းအောင်မြင်မဲ့အခွင့်အလမ်းတွေကလည်းပို့ပြီးပြည်ပြင်းလာမှဖြစ်တယ်လို့ဒီအခွင့်အရေးတွေကချော်ထွက်စီမဲ့တက်ရောက်မှုများကိုလည်းကြံ့ကြံ့ခံဖို့လိုပါမယ်လို့ဆိုထားပါတယ်။လက်ရှိမှာမြေဥဒေါ်လာရေးဟာစည်ရင်းချိန်ကိုမြင့်တင်လျက်ရှိပြီးတော့စစ်ကောင်စီကိုလည်းဗန်ဒိုင်းပိတ်ဆို့မှုများလုံဆောင်ရရှိပါရခင်ဗျာ။မွန်ပြည်နယ်ရင်းမြို့ထိတွေ့တိုက်ပွဲမှာရန်သူဘက်ကအယောက်40သေဆုံးပြီးကား3စီးဖြင့်စစ်ကောင်စီဘက်ကရုံအလောင်းများလာရောက်ကောက်ယူရတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါအောင်မယ်။မုံမီနယ်ရေးမြို့နယ်ထိတွေ့တိုက်ပွဲမှာရန်သူဘက်ကအယောက်40သေဆုံးပြီးကား3စီးဖြင့်စစ်ကောင်စီဘက်ကရုပ်လောင်းများလာရောက်ကောက်ယူခဲ့တယ်လို့အော်တိုဘာလ22ရက်နေ့မနက်ပိုင်းမှာဒေါနာစစ်ကြောင်းကအတည်ပြုဆိုထားပါတယ်။တိုက်ပွဲဖြစ်စဉ်မှာရေးတရားတွင်ဂိတ်ထိုးထားသည့်ရန်သူအင်အားတရာအားမိမိတို့ဘက်မှသွားရောက်တိုက်ခိုက်ခဲ့ပါတယ်။မိမိတို့ဘက်မှစနိုက်ပါလက်နက်ကြီးချေမှုတပ်ဖွဲ့များချင်းကပ်စတင်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်မှလက်နက်ကြီး60မမ81မမ40မမနဲ့ဆက်လက်သုံးလက်တို့ဖြင့်ပြန်လည်ပစ်ခတ်ခဲ့ရမှာမိမိတို့ဘက်မှတဦး1ဘိုက်တို့လက်နက်ကြီးစထိမှန်ကမစိုးရင်ရသည့်တရားရရှိခဲ့ပြီးရန်သူဘက်မှ18ဦးသေဆုံးကအများအပြားတရားရရှိခဲ့တယ်လို့ဆိုထားပါတယ်။အဲဒီနောက်ပူးပေါင်းတပ်ဖွဲ့များနဲ့ပြန်လည်ဆုတ်ခွာလာခဲ့ပြီးတရားရရှိသူများအားစေကန်းတို့ပြန်လည်ပို့ဆောင်စေတုံလောင်းရွာနဲ့ဝဲပုံကြီးရွာကြားကာလန်ပင်ရာဘာချံအတွဲမှာကင်းဘုံဆောင်ဆိုင်ခြုံကိုတိုက်ခတ်ခြင်းခံရကမိမိတို့လူနာတည်ဆောင်လာသောကားတစ်စီးနဲ့ဆိုင်ကယ်တစ်စီးကိုစစ်ကောင်စီဘက်မှလက်ဦးမှုရယူတိုက်ခိုက်ခံရပြီးတိခဲ့တဲ့အရာသူ12ဦးရှိခဲ့ပြီး2ဦးမှာစိုးရိမ်ရတယ်လို့ဆိုထားပါတယ်။ရန်သူဘက်မှ29ဦးသေဆုံးပြီး3ဦးမှာထွက်ပြေးသွားကြောင်းသိရှိရပါတယ်။ကာကွယ်ရေးတပ်ဖွဲ့ဘက်မှတာလွန်အင်အားဖြင့်လက်နက်ငယ်လက်နက်ကြီး RPG ပစ်အားနဲ့တိုက်စစ်ဗျူဟာကောင်းမှုတို့ကြောင့်ထိတွေ့ချိန်မိနစ်30ခန့်အကြာတွင်ကင်းဘုံနေရာအားသိမ်းဆည်းရမိလက်နက်များဖြင့်တိုက်ခိုက်သိမ်းပိုက်နိုင်ပြီးအောင်မြင်စွာဆုတ်ခွာနိုင်ခဲ့ပါတယ်။စစ်ကောင်စီခန့်မှန်းရ60ခန့်ကား3စီးဖြင့်ကျုံလောင်းရွာဟောင်းဘက်မှတက်လာခဲ့ပြီးစစ်ကောင်စီအလောင်းများပြန်လည်ကောက်ယူဆုတ်ခွာသွားကြောင်းဒေသခံများထံမှသိရှိရပါတယ်ခင်ဗျာ။ပကုတ်ကူမျိုးနဲ့ညောင်ချစ်ပင်ကြီးရွာတွင်ရှိအကျန်းဖက်ဖက်စစ်စစ်ကောင်စီစစ်ဆေးရေးဂိတ်ကိုမဟာမိတ်အင်အားစုများပူးပေါင်း၍ဒရုန်းဖြင့်ဗုံးတိချတိုက်ခိုက်တဲ့တဲ့တင်ကိုဆက်လက်တင်ပြပေးသွားပါအောင်မယ်။ပကုတ်ကူမျိုးနဲ့ညောင်ချစ်ပင်ကြီးရွာရှိအကျန်းဖက်စစ်ကောင်စီစစ်ဆေးရေးဂိတ်ကိုမဟာမိတ်အင်အားစုများပူးပေါင်း၍ဒရုန်းဖြင့်ဗုံးတိချတိုက်ခိုက်ခဲ့ကြောင်းအော်တိုဘာလ22ရက်နေ့မှာ MRDF ကအတည်ပြုထားပါတယ်။အော်တိုဘာ20ရက်နေ့နေ့လယ်တနာရီ30မိနစ်ခန့်အချိန်ကပကုတ်ကူမြို့နယ်ညောင်ကျပင်ကျေးရွာတွင်ရှိအကျန်းဖက်စစ်ကောင်စီစစ်ဆေးရေးဂိတ်ကို MRDF သူရဲ Black Cobra မြိုင်ပတ်ပါဖာနဲ့မဟာမိတ်အင်အားစုများပူးပေါင်း၍ drone ဖြင့်ဘုံဒီ 1.6 kg လေးလုံး 1 kg တလုံးကျဲချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။တက္ကိုင်မှုကြောင့်အကျန်းဖက်စစ်ကောင်စီတပ်သားနဲ့ဖက်စစ်စစ်ကောင်စီဘက်တော်သားပြု3ယောက်ထိခိုက်သေဆုံးခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။
ဆက်လက်တင်ပြပေးမှာကတော့ Spring UAV Force G3 မှာမောင်းသူမဲ့လေယာဉ်ငယ်ဝင်းတာကိုစတင်မိတ်ဆက်တဲ့တရင်ပဲဖြစ်ပါတယ်။အော်တိုဘားလ21ရက်နေ့မှာ Spring UAV Force G3 မှာအခုလိုအသိပေးဆိုတာပါတယ်။ကျွန်တော်တို့ G3 အဖွဲ့ရဲ့အဖွဲ့ဝင်အသစ်လေးဝင်းတာနဲ့မိတ်ဆက်ပေးပါရစေ။အဖွဲ့ဝင်အသစ်ဖြစ်တဲ့အတွက် experience အများကြီးမရှိသေးပေမယ့်အဖွဲ့အနေနဲ့ကတော့စစ်ကောင်စီတပ်ရင်းတွေကိုအရင်ဆုံးထိတွေ့ခဲ့ပြီးပါပြီ။ညီကိုတွေဖြစ်တဲ့ Cyclone နဲ့ Typhoon တို့ကတော့တလအတွင်းမှာဖက်ဆစ်စစ်ကောင်စီရဲ့လုံခြုံပါတယ်ဆိုတဲ့တရင်တွေထိုင်စခန်းတွေကိုချဲထားခဲ့တာဖြစ်လို့ဒီအကိုရီရဲ့ခြေရာကိုနေနိုင်ဖို့တစင်ချင်းကြိုးစားလာတာဖြစ်ပါတယ်လို့ကျွန်တော်တို့ရဲ့ပြည်သူတွေကအားပေးပြီးကြိုဆိုပေးပါအောင်လို့ဆုထားပါတယ်။လက်ရှိမှာစစ်ကောင်စီတပ်များဟာကာကွယ်ရေးတပ်ဖွဲ့များရဲ့ Drone စစ်ဆင်ရေးနဲ့မောင်းသူမဲ့လေယာဉ်ငယ်စစ်ဆင်ရေးတို့ကိုအလူးနဲ့ခံနေရကြောင်းသိရှိရပါတယ်ခင်ဗျာ။ပြည်လင်းမြို့နယ်တောက်ရက်ကျေးရွာနဲ့ခဲမောင်ကျေးရွာတို့ရဲ့ရွာချင်းဆက်လမ်းကိုအကြမ်းဖက်စစ်တပ်မှဘတ်ဖုံးမြေတုဆက်နှစ်စီးနဲ့အတူလာရောက်ဖျက်ဆီး၍ကာကွယ်ရေးတပ်များကပစ်ခတ်တိုက်ခိုက်ခဲ့တဲ့တဲ့တင်ပြပေးသွားပါအောင်မယ်။အော်တိုဘားလ20ရက်နေ့ညပိုင်းမှာရွာချင်းဆက်လမ်းကိုစစ်ကောင်စီတပ်များကလာရောက်ဖျက်ဆီးခဲ့တာဖြစ်တယ်လို့တော်ကြီးကန်စစ်ကြောင်းကအသိပေးဆိုထားပါတယ်။မုံပြည်နယ်ပြည်လင်းမြို့တောက်ရက်ကျေးရွာနဲ့ခဲမောင်ကျေးရွာတို့ဤရွာချင်းဆက်လမ်းကို20ရက်နေ့ညမှာအကြမ်းဖက်စစ်တပ်မှဘတ်ဖုံးမြေတုဆက်နှစ်စီးနဲ့အတူမြောက်တပ်မှပစ်ခတ်ပေးပြီးလုံခြုံရေးအင်အားများစွာဖြင့်လာရောက်ဖျက်ဆီးခဲ့ဖြင့်တော်ကြီးကန်စစ်ကြောင်းနဲ့ KNL ကူးကောင်တပ်များမှတွားရောက်တိုက်ခိုက်ကာည9နာရီခွဲတွင်လက်နက်ကြီးများတွားရောက်ပစ်ခတ်ရှင်းလင်းပေါင်းထုတ်ခဲ့ပါတယ်လို့ဆိုထားပါတယ်။ထိတွေ့မှုမှာစစ်ကောင်စီ၏ထိခိုက်ကြဆုံးမှုများအတိအကျမသိရသေးပေမယ့်တော်လိုင်းတပ်သားများထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ဘူးလို့သိရှိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့သတင်းလေးကိုတော့ Radio Music သတင်းတော်မင်းတီယံကဖေးပို့ထားတာလည်းဖြစ်ပါတယ်။